ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်မပန်းဆိုရဲလူကမေးထားတာဗောနော်အဖေအတွက်မေးထားတာပါဟာခင်ကျေးဇူးရှင်ဟုတ်ပြီမပန်းဟုတ်အဖေနာမည်ကဥတင်နွယ်ပါဟုတ်ပြီကော်မှုမှာနေပါတယ်ဟုတ်ပြီအသက်ကတော့40နှစ်54နှစ်ပါဆရာကြီးဟုတ်ပြီဟုတ်လေလောက်ပါတယ်ဟုတ်ပြီဟုတ်သမီးကမေးထားတာကဆရာကြီးရှင်တဲ့သမီးအဖေယောဂအတွက်မေးခြင်းလို့ပါရှင်သမီးအလိမ်မာလေးပဲဟုတ်ဆရာဝင်ကအသေး6တယ်လို့ပြောပါတယ်ဟုတ်ပြီအခုဘိုက်ကရင်ကောင်းအထိတက်ဖောင်းနေလို့တဲ့ဘယ်လိုလုပ်ရမလဲမသိလို့ပါဟုတ်ပြီဝမ်းလဲချုပ်ပါတယ်အရက်ဖြတ်ထားတာတလားတော့ရှိပါပြီဟုတ်အဲ့ဒါကြောင့်ဖြစ်တာဟုတ်ကဲ့အဲ့ဒီအရက်ကြောင့်ဖြစ်တာနော်အရက်တော့ရင်ရောက်မှာပဲအဲ့ဒီအတွက်ကတော့ဆရာကြီးတို့ပြောကြတာလေမဲစလီရွေးနဲ့ဂွေတော်ရဲ့ဟင်းကျွတ်ချက်မှမှန်တိုင်းလို့မဲစလီခွေးတော်ဟင်းကျွတ်ချက်ဟာတကွတကွတိုက်တမချောင်ရှာလုံးဝမရပါနောက်လိန်တဲ့အခါမှာနေ့တနခါညကရမဲ့နေ့တနခါညကရမဲ့လိန်ပြီလို့လိန်နိုင်ရယ်နော်လိန်ပြီသက်တာပါပါနောက်လုံးဝလုံးဝရှောင်ရမဲ့အစားတော့အကျော်ပဲဟုတ်ကဲ့နော်အိမ်မှာကြော်တဲ့ငါးကြော်ချက်ကြော်လည်းမတည့်ဘူးဆိုင်ကားဝယ်တဲ့အကြွေးစုံစားလည်းမတည့်ဘူးခလေးတွေစားပါတယ်ဆိုတော့လေပေါင်းထုတ်တယ်ငမို့ကြော်အလူကြော်အကြော်လည်းမတည့်ဘူးဟုတ်အဲ့အကြော်တစ်ခွက်တော့လုံးဝဖျက်ရပါမယ်လို့ကဲပါရှင့်ဖျက်ပြီးတော့အချင်းနဲ့အခါကိုနေ့စဉ်စားနော်အချင်းနဲ့အခါကိုအမြဲစားအချင်းနဲ့မှအကောင်းဆုံးကဒိန်ချင်းဒိန်ချင်းမကြီးဖြော်ရည်ဒီဆုံချင်းဒီဆုံချင်းဟင်းကစွရဲ့အယိုးနီချင်းဟုတ်အဲ့ဒါအခုခေတ်လူတရားမှာတရားတယောက်တည့်တယ်တရားမှတရားတယောက်တည်းဆိုတယောက်ကပဲဆိုနောက်ထပ်မမွေးတဲ့ဘိုက်ထက်ကလေးပါတည်တယ်အဲ့ဒါဘာကြောင့်တည်တာလဲလို့မေးရင်ဆယ်လူမြမတိုင်းစီးပြင်မှာအုပ်စုနှစ်စုပဲရှိတယ်အပူလွန်တာနဲ့အေးလွန်တာဆယ်လူစေစကုကစားလုံခဲ့တဲ့နှစ်40လောက်ကဆိုရင်တော့လူတွေကအေးလွန်ကြတယ်အခုအေးလွန်တဲ့လူမရှိတော့ဘူးအပူတွေလွန်နေတာပဲအပူလွန်ပါစောက်ပါဆိုအပူငိမ့်တဲ့စေအပူငိမ့်တဲ့အစာအပူငိမ့်တဲ့စိတ်အပူငိမ့်တဲ့နေနှိထိုင်နှိဥမာရေနှွေးမချွတဲ့ရေအေးချိုးမွေရနေမအိနဲ့တင်ပြပြနဲ့အဲ့အဲ့လိုပြင်လိုက်လို့ရှိရင်ယောဂာစိတ်ခုတာတော့ကိုခီရောက်ပါတယ်တက်တာတော့မှာပါလို့အားမငယ်ပါနဲ့လို့ပြောချင်ပါတယ်အားပြေးစကားပြောချင်ပါတယ်ဟာဝမ်းလဲချုပ်ပါတယ်အဲ့ဒါအတော့ကတော့ခုနပြောတဲ့တင်ကျင်မကြီးပြတင်ကျင်တော့မကြီးဖြော်ရေးတော့ဟုတ်ကိုစွန်ရဲ့ချင်းချက်စားတနေ့ကိုရေတံမှုနဲ့အနည်းဆုံးသုံးခုအထက်တော့ခုခေတ်ရေတန်းနေပေါ်နေပတ်စံလေးတော့နေကုန်မယ်လို့ရေတန်းမှုနဲ့တစ်နှစ်ကိုသုံးခုအထက်တော့ပါလို့ဟုတ်အသေး6တဲ့အသေး6ပြီးတော့ဘိုက်ကားရဲ့ရင်ကောင်းအထိတက်ဖောင်းနေရပါတော့ဟုတ်အဲ့ဒါ6လာလို့ရှိရင် तू ကအသေးရဲ့ကြီးရပါသူဟမ်ပြန်ကောင်းနိုင်လားအသေးကတော့ပြန်မကောင်းလည်းပဲကိုယ်ထဲမှာရှိတဲ့ကလီစာတွေပေါ့နော်အစုပ်အသေးဦးကြောက်ကအကုန်လုံးထဲမှာအသေးကချစ်စရာကောင်းတယ်ကြောင်မလို့တင်စားပြတယ်အသေးချစ်စရာကောင်းတာအသေးကအစည်းအခုအခါဆုံးအတွင်းပစ္စည်းဟုတ်အသေးကြီးတစ်ခုလုံးနော်ကိုဘုံပုံဟုတ်ရှစ်ပုံအလုံးမလို့တော့အသေး6ပါဘူးဟုတ်တပုံအလုံးလုံးနေတဲ့အဲ့လိုအသက်ရှင်လို့ရတယ်ဟုတ်ဟုတ်အသေးကအဲ့လိုချစ်စရာကောင်းတာဟုတ်ကဲ့ပါနော်ဒါကြောင့်မလို့အားမငယ်နဲ့လို့ဒါအတွက်ရေးတော့ပြီခုနကတော့အချင်းနဲ့အခါစားပြီအကျော်နဲ့အဆက်လုံးဝရက်ပြီလို့ရှောင်ရံနဲ့ဆောင်ရံနော်အရက်ကိုတော့မတွေ့နဲ့တော့လို့ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးအစာဝအနာကင်းဘုရားရှင်းကြပါစီဗျာ